မင်္ဂလာပါရှင်ဇွန်လ23ရက်ညနေ4:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မန္တလေးတိုင်းဒေသကြီးမြင်းကြံမြို့ငန်းစုံမြို့နယ်မင်းနေကုံရဲစခန်းကိုဇီရိုပျောက်ကြားတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်လို့ရဲနှစ်ဦးသေဆုံးခဲ့ပါတယ်ဒီနေ့ဇွန်လ23ရက်ညနေ9:00ရာမှာအာလန်ဒင်းစစ်တပ်နဲ့ CDF မင်းတပ်တို့နှစ်ဦးနှစ်ဖက်သဘောတူခဲ့တဲ့အချက်တွေကိုမင်းတပ်မျိုးပြည်သူ့အုပ်ချုပ်ရေးသတင်းအဖွဲ့ကထုတ်ပြန်လိုက်ပါတယ်မင်းနေကုံရဲစခန်းကိုမြင်းကြံ0ပျောက်ကြားတပ်ဖွဲ့ကဒီနေ့ဗုဒ္ဓဟူးနေ့မနက်အာယုံမတက်ခင်အချိန်မှာဝင်ရောက်တိုက်ခိုက်ခဲ့ရမှာရဲနှစ်ဦးသေဆုံးခဲ့တယ်လို့0ပျောက်ကြားတပ်ဖွဲ့ကသတင်းထုတ်ပြန်လိုက်ပါတယ်။ငန်းစုံမြို့နယ်မင်းနေကုံရဲစခန်းကိုချင်းကပ်ပစ်ခတ်ခဲ့ရမှာအနည်းဆုံးရဲနှစ်ဦးထပ်မံကြဆုံးပြီးဒဏ်ရာရှိမှုတွေလည်းရှိနိုင်တယ်။အပြန်အလှန်ပစ်ခတ်မှုမိနစ်20လောက်ဖြစ်ပွားပြီးဇီရိုပျောက်ကြားတက်ဖွဲ့ကထိခိုက်ဒဏ်ရာရခြင်းမရှိဘဲပြန်လည်စုခွာနိုင်ခဲ့တယ်လို့ပျောက်ကြားအဖွဲ့ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်။မနက်3နာရီလောက်ကတိုက်ခိုက်မှုနောက်ပိုင်းစစ်ကောင်စီတပ်တွေကစစ်ဆေးဂိတ်တွေချထားပြီးရင်အသွားလာမှန်သမျှကိုစစ်ဆင်းနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ဒေသခံတွေရဲ့ပြောကြားချက်အရပျောက်ကြားတက်ဖွဲ့စီးနှင်းတိုက်ခိုက်မှုမှာရဲစခန်းမှုတေဆုံးသွားတယ်လို့ဆိုပါတယ်။မြစည်းမအနေနဲ့တိကျအတည်ပြုချက်ရယူနိုင်ခြင်းတော့မရှိသေးပါဘူး။ဒီနေ့ဇွန်လ23ရက်ညနေဆောင်ရွက်ရာမှာအာဏာသိမ်းစစ်တပ်နဲ့ CDF မင်းတပ်တို့နှစ်ဦးနှစ်ဖက်သဘောတူခဲ့တဲ့အချက်တွေကိုမင်းတပ်မျိုးပြည်သူ့အုပ်ချုပ်ရေးသတင်းအဖွဲ့ကထုတ်ပြန်လိုက်ပါတယ်။နံပါတ်1အချက်အနေနဲ့စစ်ဆန့်ညှိနှိုင်းမှုတွေဟာမင်းတပ်မျိုးနယ်အတွင်းရှိတိုက်နယ်တွေအလုံးအကျုံးဝင်စေဖို့မင်းတပ်မျိုးအတွင်းရှိစစ်သွေးရေးလမ်းကြောင်းတွေနဲ့မြို့ပေါ်မှာလက်နက်နဲ့ကင်ဆောင်စောင့်ကြပ်စစ်ဆေးပစ်ခတ်တာတွေမလုပ်ဆောင်ဖို့နံပါတ်2အချက်အနေနဲ့အစိုးရဌာနဆိုင်ရာလုပ်ငန်းတွေဆောင်ရွက်ရာမှာနှောက်ယှက်တာဖိအားပေးတာချင်းချောက်တားဆီးတာတွေမလုပ်ဖို့ CDM ဝန်ထမ်းတွေကိုအတင်းအကျပ်ဖိအားပေးလုပ်ငန်းခွင်ပြန်ဝင်ခိုင်းတာတွေမလုပ်ဖို့သုံးချက်အနေနဲ့ပြည်သူလူထုကိုချင်းချောက်တာမလုပ်ဖို့သဘောတူညီမှုကိုထိခိုက်ပျက်စီးစေနိုင်မဲ့မဟုတ်မမှန်သတင်းဖြန့်ဝေပြောဆိုမှုစတာတွေမလုပ်ဖို့နံပါတ်၄အချက်အနေနဲ့ကြောက်ထုမင်းတက်မတူပီလမ်းကြောင်းမှာဆိုင်ကယ်လူသွားလာမှုတွေကိုနှောက်ယှက်တားဆီးမှုမလုပ်ဖို့၅ချက်အနေနဲ့ရိခါတဲတဲ့ကားတွေကိုသာအဝင်အထွက်ကိုစစ်ဆေးသွားလာခွင့်ပြုမှာဖြစ်ပြီးမင်းတက်စစ်ပေးရှောင်တွေအတွက်ရိတ်ခါတဲကားတွေဝင်ထွက်ရမှာသက်ဆိုင်ရာပုံကိုယ်တွေကိုကြိုတင်သတင်းပေးကြဖို့စတဲ့အချက်တွေကိုသဘောတူခဲ့ကြတယ်လို့မင်းတက်မြို့ပြည်သူ့အုပ်ချုပ်ရေးသတင်းအဖွဲ့ထုတ်ပြန်ချက်အရသိရပါဗျ။အေရီတိုင်းနေသားကြီးပသိမ်မြို့ကန္နာလန်ကုန်စီတိုင်ဝင်းအတွင်းမှာဖွင့်လှစ်ထားတဲ့ KBZ ဘန်ကွဲအမှတ်1ကဝန်ထမ်းတဦးထံမှ COVID-19 ကူးစက်ခံထားရတာကိုတွေ့ရှိရပြီးတဲ့နောက်ဇွန်လ23ရက်နေ့ကစပြီးဘန်ကွဲကိုယာယီပိတ်ထားခဲ့တယ်လို့သိရပါဗျ။ဘန်ရှင်းမှာစကတ်ထားတဲ့ဝန်ထမ်းတူမှာကိုဗစ်တွေ့လို့ယာယီပိတ်ထားပါတယ်။ဘန်မှာတုံကင်ယူထားတဲ့သူတွေက23ရက်နေ့ကနေ25ရက်နေ့ထိတုံကင်တွေကိုဘန်ခွဲလေးမှာ28ရက်နေ့ကနေနောက်လ2ရက်နေ့ထိတုံကင်တွေကိုဘန်ခွဲ3မှာသွားထုတ်ဖို့စကတ်ထားပါတယ်။လူမှုရေးအဖွဲ့တွေကတော့အခုရက်ပိုင်းထဲမှာဘန်ကိုသွားမိတဲ့သူတွေကိုအိမ်မှာပဲနေထိုင်ဖို့နှိုးဆော်နေကြတယ်လို့ပသိမ်မြို့ကန်ဒေသခံတူကပြောပါတယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်လုံကင်းကြီးရွာအုပ်စုမှာဖမ်းဆီးခံခဲ့ရတဲ့အလွတ်တန်းသတင်းတောက်ကိုဇော်ဝင်းမောင်ကိုအကြမ်းဖက်စစ်ကောင်စီကပုံမှန်နှစ်ခုနဲ့အမှုဖွင့်ထားတယ်လို့သိရပါဗျ။မေလ25ရက်နေ့ကလုံကင်းကြီးရွာအုပ်စုမှာညသပိတ်ပြုလုပ်ဖို့လူစုနေချိန်မှာကိုဇော်ဝင်းမောင်ဖမ်းဆီးခံခဲ့ရတာဖြစ်ပြီးပုံမှန်99ကကြီအပြင်ကိုဇော်ဝင်းမောင်ရဲ့ဆိုင်ကယ်မှာလိုင်စင်မရှိတာကိုအကြောင်းပြပြီးပို့ကုန်သွင်းကုန်ဥပဒေနဲ့ပါအကြမ်းဖက်စစ်ကောင်စီကအမှုဖွင့်ထားတာလို့နှိစက်သူတွေကပြောပါတယ်။ကိုဇော်ဝင်းမောင်ကအရင်တုန်းက NLD မှာသတင်းနဲ့ပြန်ကြားရေးတာဝန်ခံမှာအဲဒါကြောင့်တက်တက်လောက်တာလို့ပဲထင်ပါတယ်။မစီမဆိုင်ဆိုင်ကယ်နံပါတ်ပြားကဒီဘက်မှာဘယ်သူမှမတက်ဘူး။အရေးယူမယ်ဆိုရင်ဆိုင်ကယ်တွေအကုန်လုံးလိုက်ဖမ်းပြီးအရေးယူရမှာလို့ဒေသခံတူကပြောပါတယ်။ဖားကန့်မြို့မှာကိုဇော်ဝင်းမောင်အပြင်အလွတ်တန်းသတင်းတောက်တူလည်းအကြမ်းဖက်စစ်ကောင်စီရဲ့မတရားဖမ်းဆီးအမှုဖွင့်တာခံထားရတယ်လို့သိရပြီးလက်ရှိချိန်ထိအမှုရင်ဆိုင်နေရဆဲဖြစ်တယ်လို့လည်းသိရပါတယ်။အဆိုတော်ရီမွန်ဟာဒီနေ့ဇွန်လ23ရက်မှာငှက်ဖျားယောဂါနဲ့ဆုံးပါသွားတာဖြစ်တယ်လို့ကနဦးသိရပါတယ်။မျှော်လင့်မထားတဲ့သတင်းစိုးတစ်ခုကိုကျွန်တော်တို့ကြုံလိုက်ရပါပြီ။ကျွန်တော်တို့ရဲ့ရီမွန်ဘဝတစ်ပါးကိုကူးပြောင်းသွားပါပြီ။စိတ်ထားကောင်းတဲ့ရီမွန်ကောင်းမွန်တဲ့ဘုံဘဝရောက်မှာပါတငယ်ချင်း Racing Power Brother ဆိုပြီး ADS အဖွဲ့ရဲ့လူမှုကွန်ရက်မှာလည်းအဆိုတော်ရီမွန်ဆုံးပါကြောင်းရေးသားထားတာပါ။အမှုပညာရှင်တွေနဲ့သူ့ရဲ့ပြည်သက်တွေကလည်းဝန်ထဲကြောင့်လူမှုကွန်ရက်စာမျက်နှာတွေမှာရေးသားထားကြပါတယ်။အဆိုတော်ရီမွန်ဟာ ADS ဂီတအဖွဲ့ရဲ့ပင်နိုင်အဆိုတော်တဦးဖြစ်ပြီးသေဆုံးချိန်မှာအသက်32နှစ်အရွယ်သာရှိသေးပါတယ်။သူဟာအာနာသိန်းနာကိုလက်မခံဘဲစစ်အာဏာရှင်ကိုဆန့်ကျင်ခဲ့တဲ့သူတဦးဖြစ်ပြီးလွတ်မြောက်နယ်မြေမှာဆုံးမသွားတာဖြစ်တယ်လို့သတင်းတွေထွက်ပေါ်နေရလည်းဖြစ်ပါတယ်။နိုင်ငံတကာဘက်မှာတော့ Israel နိုင်ငံမှာကိုရိုနာဗိုင်းရပ်စ်အသစ်ကူးစက်ဖြစ်ပွားမှုတွေအတွက်
ဝင်းကြီးချုပ်နက်တာလီဘန်နက်ကအင်္ဂါနေ့မှာသတိပေးပြောဆိုလာပါတယ်ကူးစက်မြန်ဒယ်တာဘိုင်းရဲ့မျိုးကွဲတဲဆောင်ထားသူခီးသွားတွေပြန်လည်ဝင်ရောက်လာတာကြောင့်ဖြစ်နိုင်ွယ်ရှိတဲ့ကူးစက်မှုမြင့်တက်မှုတွေကိုကြုံရပြီးတဲ့နောက်မှာသတိပေးလာတာလည်းဖြစ်ပါတယ်ကျွန်တော်တို့ဤမန်ချက်ကဒီလိုအစပြုလာတာကိုအဆုံးသတ်ဖို့ပါပဲမိတောင်ငယ်လေးကနေရေနဲ့ငိမ့်အောင်လောင်းတက်ရမှာဖြစ်တယ်လ
ကဆလို့တနေ့တာအများဆုံးကူးစက်မှုနှုန်းလည်းဖြစ်ပါတယ်။နိုင်ငံလူဦးရေရဲ့ထက်ဝက်ကျော်မကဟာကာကွယ်ဆေးအပြည့်အဝထိုးနှံပြီးထတာလည်းဖြစ်ပါတယ်။နိုင်ငံမှာကူးစက်မှုနှုန်းအထွတ်အထိပ်ကာလဇန်နဝါရီလအတွင်းကဆိုရင်နေ့စဉ်ကူးစက်မှုနှုန်းတသောင်းနီးပါးအထိစံချိန်တင်ရှိခဲ့တာပါ။မကြသေးခဲ့အချိန်ကကူးစက်မှုပြန်လည်မြင့်တက်လာတာဟာပြည်ပကနေဝင်ရောက်လာပွဲရှိတဲ့ကူးစက်မြန် Delta Virus မျိုးကွဲကြောင့်ဖြစ်ပုံရတယ်လို့ Bandness ကပြောပါတယ်။တဲအပင်မြို့တော်မြောက်ပိုင်းဘင်ယာမီနာမြို့ကကူးစက်ဖြစ်ပွားမှုမှာလူအယောက်1000ကျော်ထက်မနည်းကိုကွာရန်တင်းချထားရပြီးဆိုင်းပရက်နိုင်ငံကနေပြန်လာကြတဲ့ခရီးသွားတွေကြောင့်ဖြစ်ရဟန်ရှိတယ်လို့သူကဆိုပါတယ်။ဘသူဖြစ်ဖြစ်ခရီးသွားဖို့မလုပ်ကြပါနဲ့ကျေးဇူးပြုပြီးမသွားကြပါနဲ့ဆိုပြီးဘန်နက်ကပြောပါတယ်။အစ္စရေးနိုင်ငံဟာနိုင်ငံသားမဟုတ်သူတွေကိုပြည်ဝင်ခွင့်တင်းကျပ်စွာပိတ်ထားစေနိုင်ငံလည်းဖြစ်ပါတယ်။အခုကြုံလာပြန်တဲ့ကူးစက်မှုပြန်လည်မြင့်တက်လာတဲ့စိန်ခေါ်မှုကိုကင်တွယ်ဖြေရှင်းဖို့ကိုရိုနာကဗီနက်အစီအွေကျင်းပနေတယ်လို့အခုလအစောပိုင်းကနေတန်ယာဟုကိုဝန်ကြီးချုပ်အဖြစ်ကနေဖယ်ရှားနိုင်ရခဲ့တဲ့ဘန်နက်ကပြောပါရယ်ကူးစက်မှုသစ်တွေဖြစ်လာချိန်မှာတုံ့ပြန်ဆောင်ရွက်ရေးအတွက်ကျွန်တော်တို့ကနဦးဆုံးဖြတ်ချက်ကိုသဘောတူနိုင်ခဲ့ပါတယ်လို့သူကပြောခဲ့တာပါ MizzimaTV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရယ်ရှင်